တာကူတိုကအရန်ဒေါသထွက်သွားတာကြောင့်ရှီရာရာကိုဘဲခွန်ဒေါက်တာမှအသုံးမပြုနိုင်တဲ့အစွမ်းနဲ့တိုက်ခိုက်လိုက်ပြီးဂျူကိုခုကရှီရာရာကိုကာပေးလိုက်တာကြောင့်ရှီရာရာကဒိုင်ယာရမသွားပေမဲ့တာကူတိုသူ့ကိုဘယ်လိုစွမ်းအားမျိုးနဲ့တိုက်ခိုက်လိုက်တာလဲဆိုတာကိုရှီရာရာကနားမလည်နိုင်ဖြစ်နေပါတယ်တာကူတိုတိုက်ခိုက်ဖို့ခွန်အားမရှိတော့တာကိုတီးတဲ့ဦးမဲကအခုအရေးမသာသေးတာကြောင့်ထွက်ပြေးကြဖို့ကိုပြောလိုက်ပေမဲ့တာကူတိုကအရန်ဒေါသထွက်နေပြီးဦးမဲရဲ့စကားကိုနားမထောင်ပဲဆက်တိုက်ခိုက်ဖို့လုပ်လိုက်တဲ့အခါဂျီကိုခုကဒါသားလို့ချွန်တက်တဲ့ကန်ချက်တွေနဲ့တာကူတိုကိုကန်လိုက်ပြီးဦးမဲကတာကူတိုကိုတတ်နိုင်တဲ့လောက်ကာပေးလိုက်ပေမဲ့နောက်ဆုံးတစ်ချက်ကတာကူတိုရဲ့ရင်ဘတ်ကိုထိမှန်သွားပါတယ်ဦးမဲကတာကူတိုတိုင်ရန်ရသွားတာကိုကြည့်ရင်တကူလုံးကတုံရင်နေပြီးနောက်ဆုံးမှာတော့ဘာမှမတတ်နိုင်တဲ့အစုံတာကူတိုကိုချီပြီးတောထဲကိုထွက်ပြေးသွားပါတယ်ရှီယာရာကထွက်ပြေးသွားတဲ့တာကူတိုတို့ကိုနောက်ကနေလိုက်တက်ဖို့ဂျီကိုခုကိုအမိန့်ပေးလိုက်ပေမဲ့ဂျီကိုခုကတခါတည်းလိုက်တက်လိုက်ရင်ဘယ်ပြောစရာကောင်းတော့မှလဲလို့ပြန်ပြောလိုက်ပါတယ်တစ်ဖက်မှာတော့အန်နာကဦးမဲနဲ့တာကူတိုညမောင်နဲ့အထိပြန်မလာသေးတာကြောင့်စိတ်ပူနေပြီးမြို့ခန့်ရဲတွေတားနေတဲ့ကြားကနေအန်နာကဦးမဲနဲ့တာကူတိုရှိရဲ့နောက်ကိုလိုက်သွားဖို့လုပ်နေပါတယ်ထိုအချိန်လန်နီနဲ့ထိုက်တန်ကရောက်လာပြီးအန်နာကိုနှုတ်ဆက်လိုက်ခါလန်နီကအချိန်ကြီးကြည့်ရတာငါတို့ရောက်လာတာနည်းနည်းနောက်ကျသွားပြီထင်တယ်လို့ပြောလိုက်ပါတယ်တောအုပ်ထဲကကူတစ်ခုမှာတော့ဦးမဲကတာကူတိုရဲ့ဒဏ်ရာတွေကိုပတိစီပေးနေပြီးဦးမဲကတာကူတိုကိုရေတိုက်ဖို့လုပ်လိုက်တဲ့အခါတာကူတိုကရေတောင်ကောင်းကောင်းမတောက်နိုင်ဖြစ်နေရကြောင်းဦးမဲကဗဇက်ရှင်းတိတ်ပြီးရေတိုက်လိုက်ပါတယ်ပြီးတော့ဦးမဲကဒဏ်ရာအချိန်နဲ့အဖျားဝင်နေတဲ့တာကူတိုကိုကြည့်ရင်ဒီအချိန်မမအနာတာရှိရင်တိတ်ကောက်မှာပဲလို့ပြောနေတော့တာကူတိုကတတိပြန်ရလာပါတယ်တာကူတိုကဦးမဲကိုဖွန်ဆဲတိုလိုပဲခေါ်နေပြီးမင်းဒီမှာရှိနေတာလားမင်းအဆင်ပြေနေသေးလို့တော်ပါသေးရဲ့လို့ပြောလိုက်တဲ့အခါဦးမဲကတာကူတိုရဲ့လက်ကိုကန်ရင်ကျမဘယ်မှထွက်မသွားပါဘူးတစ်ချိန်လုံးရှင်းအနာမှာပဲရှိနေမှာပါလို့တာကူတိုကိုပြန်ပြောလိုက်တဲ့အခါတာကူတိုကပြန်အိပ်ပျော်သွားပါတယ်တစ်ဖက်မှာတော့တာကူတိုကိုဒုက္ခပေးလိုက်ရတာကြောင့်ပျော်နေတဲ့ရှီယာရာကိုဂျီကိုခုကလန်နီနဲ့ထိုက်တန်ဒီမြို့ကိုရောက်လာပြီဆိုတဲ့အကြောင်းပြောပြလိုက်တဲ့အခါရှီယာရာကပိုးကောင်လေးတွေမလို့စိတ်ပူမနေစမ်းပါနဲ့လို့ပြန်ပြောလိုက်ပါတယ်ထိုအခါဂျီကိုခုကကျမလည်းပျော်ရွှင်နေတာကိုအနောက်ရှက်မခံနိုင်ဘူးလို့ဆိုပြီးဂျီကိုခုကတချင်းဆိုလိုက်တဲ့အခါရှီယာရာကရက်လိုက်စမ်းလို့ချက်ချင်းပြောလိုက်ပါတယ်လက်ထွေးကဘာကနီတူတရားဥပဒေကိုလက်ကင်ထားပါတယ်ဆိုတဲ့အတိုင်းဝိုင်းကြမှာတရားဥပဒေကိုအလွဲသုံးစားလုပ်နေတဲ့သူတွေရှိတယ်လို့မျိုးဂီတကိုတုံ့ပြန်ပြီးဂီတနဲ့တိုက်ခိုက်ပါတယ်ဆိုတဲ့ musical ခွန်တောက်တာတွေကြားမှာလည်းဂီတကိုမုန်းတဲ့ရှီယာရာလို့လူမျိုးတွေကရှိနေပါတယ်ရှီယာရာကဂီတဆိုတာအမိုက်လိုကောင်းနေပဲနားထောင်တာလို့ဆိုကပိုဆိုးတာကစိတ်ခံစားချက်တွေကိုပြက်ပြက်သားသားနဲ့တန်ဖိုးမဲစီတာလို့ပြောလိုက်ပြီးဒါပေမဲ့အခုမဟုတ်တော့ဘူးငါကဒီကဘာကြီးရဲ့စံပြဖြစ်လာပြီးဘာကိုလိုရလဲဆိုတာငါပဲဆုံးဖြတ်ရမှာအနာဂတ်မှာလည်းငါကိုသူရဲကောင်းအဖြစ်မှတ်ကြလိမ့်မယ်ရှီယာရာအပါအဝင်ပေါ့လို့ဂျီကိုခုကိုပြောပြနေပါတယ်တစ်ဖက်မှာတော့တာကူတိုကတတိမေးနေရကနေပြန်နိုးလာပြီးရင်ဘက်ကပတ်တီးတွေကိုကြည့်ရင်ဦးမဲကိုဒါမင်းလောက်ထားလားတေချာလဲမစီးထားဘူးကြက်လဲကြက်မနေဘူးဆိုရလိုက်တာလို့ပြောလိုက်တဲ့အခါဦးမဲကအရင်လိုရံပြန်လုံးမနေပဲကျမတေချာမစီးတတ်ပါဘူးလို့ပဲပြန်ပြောလိုက်ပါတယ်တာကူတိုကဦးမဲကိုဘာလို့တိုက်ပွဲကနေထွက်ပြေးခဲ့ရလဲလို့မေးလိုက်ပြီးတိုက်ခိုက်တာကမင်းဘွားရဲ့ရည်ရဲချက်ပဲမဟုတ်ဘူးလားလို့ပြောလိုက်တဲ့အခါဦးမဲကအဲ့ဒီအချိန်ကဒိုင်ယာနဲ့လဲကျသွားတဲ့တာကူတိုကိုကြည့်ရင်နောက်ထပ်အတူတူမရှိနိုင်တော့ဘူးလို့ထင်ခဲ့တယ်ပီယာနိုတန်ကိုလည်းနောက်ထပ်မကြားရတော့ဘူးဆိုတဲ့အတွေးမျိုးတွေးမိလိုက်တဲ့အချိန်မှာတင်ခန္ဓာကိုယ်ကသူ့အလိုလိုလှုပ်ရှားမိသွားတာလို့ပြန်ပြောပြလိုက်ပါတယ်ပြီးတော့ဦးမဲကတာကူတိုအခုထိတချင်းရေးလို့မပြီးသေးဘူးမလားလို့ပြောလိုက်တဲ့အခါတာကူတိုကငါတချင်းဆက်ရေးဖို့မဖြစ်နိုင်တော့ဘူးအရေးကြီးတာကဘသူကိုနားထောင်စေချင်တာလဲငါအတွက်အဲ့လိုလူမျိုးကမရှိတော့ဘူးလို့ပြန်ပြောလိုက်ပါတယ်ထိုအခါဦးမဲကအဲ့ဒါခွန်ဆဲတို့မရှိတော့ဘူးဆိုတာကိုပြောရလားလို့မေးလိုက်တဲ့အခါတာကူတိုကဟုတ်တယ်သူကအန်နာရဲ့ညီမလေးငါးစီကိုလည်းခဏခဏနဘူးနဆာလာလို့တယ်သူကိုအဲ့ဒီအချိန်ကဆိတ်ရှုပ်စရာလို့ထင်ခဲ့ပြီးတကယ်တမ်းမှာတော့ငါကအဲ့ဒီအချိန်ကအရာအလုံးကိုဆိတ်ရှုပ်နေခဲ့တာလို့ဆိုကဘာလို့လဲဆိုတော့လူတွေအကုန်လုံးကလက်မလွတ်တဲ့ဂီတကိုလက်လွတ်ခဲ့ကြတာကြောင့်လို့ပြောပြလိုက်ပါတယ်ပြီးတော့တာကူတိုကနှလုံးသားကိုတောက်ပစေတဲ့အလင်းရောင်ကိုငါတယောက်တည်းပဲတီးခတ်ခဲ့တယ်လို့ပြောလိုက်ပြီးငါရဲ့စကားလုံးတွေကိုဘယ်သူစီမှမရောက်နိုင်တော့ဘူးလို့ထင်နေတဲ့အချိန်ခွန်ဆဲတို့တယောက်တည်းကပဲအနားမှာရှိပေးခဲ့တယ်လို့ဆိုကကျင်းတီပေါငါရဲ့စကားတွေကိုလူအားလုံးစီရောက်နိုင်မယ်လို့အမြဲပြောနေလို့တခါလောက်ခွန်ဆဲတို့ကိုယုံကြည်ဖို့ဆုံးဖြတ်ခဲ့တဲ့အချိန်ငါကဆွန့်ပစ်ခံထားရတယ်လို့ထင်နေတဲ့ဂီတကိုအခုချိန်ထိစောင့်နေတဲ့သူတွေရှိနေသေးတာကိုခွန်ဆဲတို့ကငါ့ကိုသဘောပေါက်အောင်ကူညီပေးခဲ့တယ်ဒါပေမဲ့အခုသူမရှိတော့ဘူးအဲဒါကြောင့်အဲ့ဒီတချင်းတွေကိုရေးနေလဲအပေါ်ပဲလို့တာကူတိုကဦးမဲကိုပြောပြလိုက်ပါတယ်ဦးမဲကအဲ့လိုဆိုရင်တောင်တာကူတိုကတချင်းကိုစိုက်ရည်တင်တယ်လို့ပြောလိုက်ခါတာကူတိုရဲ့တန်စင်တွေကပြင်းပြတဲ့စိတ်ခံစားမှုရှိပြီးလူသားတွေရဲ့နှလုံးသားကိုနှွေးထွေးစေတယ်အဲဒါကြောင့်အဲ့ဒီအတန်ကိုလိုအပ်လို့စောင့်စားနေကြတဲ့သူတွေဒီကဘာမှာရှိနေသေးပါတယ်လို့ဦးမဲကတာကူတိုကိုပြောလိုက်ပါတယ်တစ်ဖက်မှာတော့လန်နီကအန်နာကိုဒီတူတွေကိုလူတယောက်ကထိန်းချုပ်နေတဲ့အကြောင်းပြောပြနေပြီးရန်သူရဲ့ဒီတစ်ခေါက်ပြစ်မှတ်ကမျိုးကိုဖျက်ဆီးဖို့မဟုတ်ပဲတာကူတိုကိုဒုက္ခပေးဖို့ဖြစ်နိုင်တယ်လို့ပြောလိုက်တဲ့အခါအန်နာကဒီတူတွေကိုတိုက်ခိုက်ဖို့သွားတဲ့ဦးမဲနဲ့တာကူတိုတစ်ခုခုဖြစ်နေမှာကိုစိတ်ပူသွားပါတယ်လန်နီကအန်နာကိုစိတ်မပူပါနဲ့လို့ပြောလိုက်ပြီးတာကူတိုကအတာတကြီးလာရောပေးလောက်အောင်သဘောမကောင်းဘူးလို့ဆိုကဦးမဲလည်းအတူတူရှိနေတာပဲလို့အန်နာကိုနှစ်သိမ့်ပေးလိုက်ပါတယ်အန်နာကဦးမဲကိုတစ်ချိန်လုံးခွန်ဆဲတို့လိုပဲခေါ်နေမိတယ်လို့ဆိုကဦးမဲလို့တီးနေတာတောင်ခွန်ဆဲတို့လိုပဲခေါ်နေမိတယ်လို့လန်နီကိုပြောပြနေတဲ့အချိန်တောင်ပေါ်မှာတာကူတိုတို့ကို
လိုက်ရှာနေတဲ့ထိုင်တန်းကဒီတူးတွေရှိတဲ့နေရာကိုလန်နီစီတည်င်းလန့်ပို့လိုက်ပါတယ်ဒီလိုနဲ့ဒီတူးတွေရှိတဲ့နေရာကိုသွားတော့မယ်လန်နီကိုအန်နာကဦးမဲနဲ့ဒီတက်ကပြန်ဆုံရင်တေချာပေါက်ရင်ဆိုင်ခြင်းတယ်လို့ပြောလိုက်တဲ့အခါလန်နီကစိတ်ချငါသူတို့ကိုရအောင်ပြန်ခေါ်လာခဲ့မယ်လို့ပြောလိုက်ပြီးထိုင်တန်းတည်င်းပေးတဲ့နေရာကိုထွက်သွားပါတယ်တစ်ဖက်မှာတော့တာကူတိုကဒိုင်ယာအပြင်းထန်ရသွားတာကြောင့်ဦးမဲကတာကူတိုရဲ့အသက်ဆွမ်းရည်တွေကိုသူကဆုပ်ယူနေလို့သူ့ကြောင့်ဒီလိုတွေဖြစ်လာရတာလားလို့ဆိုတာတာကူတိုအိတ်နေတဲ့အချိန်ပစိန်တလက်ကိုယူပြီးဦးမဲကတယောက်တည်းတိုက်ခိုက်ဖို့အတွက်ထွက်သွားပါတယ်ခဏအကြာမှာတော့ဦးမဲနဲ့ရှီရာတို့ကထိတ်တိုက်တွေ့နေပြီးရှီရာကတာကူတိုဘာလို့ပါမလာတာလဲလို့မေးလိုက်တဲ့အခါဦးမဲကရှင်တို့ကိုတိုက်ခိုက်ဖို့အတွက်တာကူတိုရဲ့အသက်ဆွမ်းရည်ကိုမလိုအပ်ဘူးလို့ပြောလိုက်ပြီးဂျီခိုခုနဲ့စပြီးတိုက်ခိုက်လိုက်တဲ့အခါဦးမဲကတာကူတိုရဲ့အသက်ဆွမ်းရည်တွေကိုဆုပ်ယူမထားအောင်အပြတ်အသတ်ရှုံးနေပါတယ်တစ်ဖက်ကတာကူတိုကလည်းအဲ့ရကနေနိုးလာတဲ့အချိန်ဦးမဲကတယောက်တည်းတိုက်ခိုက်ဖို့ထွက်သွားတာကိုတီးသွားပြီးအနောက်ကနေလိုက်လာပါတယ်ဦးမဲကဂျီခိုခုရဲ့လေဘင်းညစ်တာကိုခံထားရပြီးတနာစရာကောင်းပါလေလို့တာကူတိုကိုအော်ပြီးအကူအညီတောင်းရင်လွတ်ပေးမယ်လို့ဂျီခိုခုကဦးမဲကိုပြောလိုက်တဲ့အခါဦးမဲကရပါတယ်တာကူတိုကအဆတွေကဒီတိုက်ပွဲမှာရှိနေတဲ့လူမဟုတ်ဘူးလို့ပြောလိုက်ပြီးဂီတကိုသဘောကျတဲ့သူမလို့ပီယာနိုတီးပြီးအေးအေးဆေးဆေးနေရမယ့်သူပါလို့ပြန်ပြောလိုက်ပါတယ်ဂျီခိုခုကအတန်ကိုစွမ်းအဖြစ်အသုံးပြုတာမြူဇစ်ကယ်ခွန်ဒေါက်တာတွေရဲ့တိုက်ပွဲမှာအတင်းတော်ဆုံးပဲထင်တယ်လို့ပြောလိုက်တဲ့အခါဦးမဲကရှင်ဒါတွေကိုနားမလည်ပါဘူးလို့ပြောလိုက်တာကြောင့်ဂျီခိုခုကမင်းကိုတက်ပြီးတာကူတိုကိုပဲမေးလိုက်တော့မယ်လို့ပြောနေတော့ဒိုင်ယာရီနဲ့တာကူတိုကဦးမဲတို့ရှိရဲ့နေရာကိုရောက်လာပါတယ်ဦးမဲကတာကူတိုကိုဘာလို့ရောက်လာတာလဲရှင်ကတကယ်ငတုံးပဲလို့ပြောလိုက်တဲ့အခါတာကူတိုကလည်းငတုံးစီကနေငတုံးလို့ပြန်ပြောတာတော့မခံနိုင်ဘူးလို့ပြောလိုက်ပြီးမင်းကတယောက်တည်းမတိုက်ခိုက်နိုင်ဘူးဆိုတာမသိဘူးလားမင်းကမှတကယ်ငတုံးအကြီးစားပဲလို့ဦးမဲကိုပြန်ပြောရင်နှစ်ယောက်သားရန်ဖြစ်နေတဲ့အချိန်လန်နီနဲ့ထိုင်တန်းကတာကူတိုတို့ကိုကူညီဖို့အတွက်ထပ်ရောက်လာပါတယ်လန်နီကတာကူတိုတို့ကိုစကားခဏပြောဖို့အချိန်ဆွဲပေးထားမယ်လို့ပြောလိုက်ပြီးရှီယာနဲ့စပြီးတိုက်ခိုက်လိုက်ပါတယ်တာကူတိုကဦးမဲကိုဒီကဘာမှာငါ့ရဲ့တခြင်းတွေကိုလိုအပ်နေတဲ့သူတွေရှိရလို့မင်းပြောခဲ့တာမင်းကောင်ငါ့ရဲ့တခြင်းတွေကိုလိုအပ်လာလို့ဦးမဲကိုမေးလိုက်တဲ့အခါဦးမဲကတာကူတိုရဲ့တခြင်းတွေကိုနားထောင်ကျင်ပါတယ်လို့ပြန်ပြောလိုက်ပါတယ်ထိုအခါတာကူတိုကဦးမဲကိုသူ့ရဲ့အသက်ဆွမ်းအားတွေကိုယူသုံးဖို့ပြောလိုက်ပြီးသူတို့နှစ်ယောက်အတူတူဖန်တီးကြမယ်လို့ပြောလိုက်ပါတယ်ဂျီခိုခုနဲ့ထိုင်တန်းကတိုက်ခိုက်နေပြီးလန်နီဘက်ကအရေးနှိမ့်တဲ့ပုံစံပေါက်နေရကြောင်းရှီရာကလန်နီကိုသူရဲကောင်းလို့ပေါ်လာပြီးကိုနဲ့မဆိုင်တဲ့ကိစ္စတွေကိုဝင်ပါနေတဲ့သူကကြောင်သူတော်တာတာပါလို့ပြောလိုက်တဲ့အခါလန်နီကရှီရာကိုမင်းမသိဘူးလားငါကဇလန်းရဲ့ဇက်ဖို့ပဲလို့ပြောလိုက်ပြီးမင်းသားကအခုမှလာမှာလို့ပြောလိုက်တဲ့အချိန်အနောက်ကနေတာကူတိုနဲ့ဦးမဲကပေါ်လာပြီးရှီရာကိုစပြီးတိုက်ခိုက်လိုက်ပါတယ်ဦးမဲကတာကူတိုရဲ့အသက်ဆွမ်းအပြည့်အဝကိုတုံးပြီးဂျီခိုခုကိုတိုက်ခိုက်လိုက်တဲ့အခါဂျီခိုခုကဒိုင်ယန်ရသွားတာကြောင့်စိတ်တူသွားပြီးဆွမ်းအပြည့်နဲ့ကြီးမားတဲ့ဓာသားကြီးကိုတာကူတိုနဲ့ဦးမဲစီကိုပြစ်လိုက်ပေမဲ့တာကူတိုနဲ့ဦးမဲကအချိတ်ဆက်မိမိလေစာတန်းနဲ့ပြန်ပြစ်လိုက်တာကြောင့်ဂျီခိုခုရဲ့လက်တစ်ဖက်ကစုပ်ပြတ်တတ်သွားပါတယ်ဂျီခိုခုကဒိုင်ယာကြီးနဲ့တာကူတိုတို့ကိုငါကနောက်ထပ်ဖျက်ဆီးအောင်မလို့ပြောလိုက်တဲ့အခါရှီယာကလည်းဟုတ်တယ်ဘာပဲဖြစ်ဖြစ်သူတို့ကိုတတ်ပြစ်လို့ဂျီခိုခုကိုထပ်ပြီးအမိတ်ပေးလိုက်တဲ့အချိန်စာကားရဲ့လက်ထောက်ဖြစ်တဲ့ Heaven တနည်းအားဖြင့်ကောင်းကင်ဘုံကရောက်လာပြီးရှီယာကိုတာကူတိုနဲ့ပတ်သက်တဲ့ကိစ္စတွေဝင်မပါဖို့အမိန့်ပေးထားတယ်မဟုတ်ဘူးလားလို့မေးလိုက်ခါချင်းတင်ရှာရှာအမိန့်ကိုချိုးဖောက်တာကြောင့် SP ဌာနကနေရှီယာကိုတမှုနေရာကနေဖယ်ရှားလိုက်ပြီးလုပ်ပိုင်ခွင့်တွေအကုန်လုံးကိုတင်ဆက်လိုက်ပြီလို့ပြောလိုက်ပါတယ်ထိုအခါရှီယာကငါက SP ဌာနမှာအတော်ဆုံးလေလို့တွေးယူတွေးတဲ့နဲ့ရှောက်ပြောနေပေမဲ့သူ့ရဲ့လက်ထောက်ဖြစ်တဲ့ဂျီခိုခုကိုယ်တိုင်ကဘာမှအသုံးမဝင်တဲ့သူကဗဒန်ကိုလည်းအသုံးပြုစရာမလိုတော့ဘူးလို့ပြောရင်းရှီရာရဲ့ဗဒန်ကိုချိုးပစ်လိုက်ပြီးရှီရာကိုစွန့်ပစ်လိုက်ပါတယ်ဟဲဖန်ကလန်နီကိုလည်းဒီကိစ္စက SP ဌာနရဲ့ထိပ်သီးလျှို့ဝှက်ချက်မလို့ဘယ်သူကမှရှောက်မပြောနဲ့လို့ပြောလိုက်တဲ့အခါလန်နီကပြဿနာကဘယ်ကနေပဲဒီလဲရှီရာကိုဒီတိုင်းထားခဲ့မှလားလို့ဟဲဖန်ကိုပြန်မေးလိုက်ပေမဲ့ဟဲဖန်ကဘာမှပြန်မပြောပဲဂျီခိုခုနဲ့အတူထွက်သွားပြီးရှီရာကတော့နေရာလဲပြောက်သူ့ရဲ့လက်ထောက်ဂျီခိုခုကလည်းထားခဲ့တာကြောင့်စိတ်ဖောက်သွားပြီးယူးကြောင်ကြောင်နေဖြစ်သွားပါတယ်ဒီလိုနဲ့ခဏအကြာမှာတော့တာကူတိုနဲ့ဦးမဲကအင်ကိုပြန်ရောက်လာပြီးအိမ်မှာစောင့်နေတဲ့အန်နာကဦးမဲကိုတွေးတော့ပြေးဖက်လိုက်ခါဦးမဲမင်းကိုတေချာဂယုမဆိုင်မိတဲ့အတွက်တောင်းပန်ပါတယ်အခုကစပြီးဦးမဲလို့ပဲခေါ်ပြရစီလို့အန်နာကပြောလိုက်တဲ့အခါဦးမဲကအားဆိုကျမလည်းအမလို့မခေါ်ပဲအန်နာလိုပဲပြန်ခေါ်ရမှာလားလို့မေးလိုက်တာကြောင့်အန်နာကသူ့ကိုတော့အမလိုပဲခေါ်ပါလို့ဦးမဲကိုမျက်ရည်တွေနဲ့ပြောလိုက်ပါတယ်တာကူတိုကတော့တချင်းစာရွက်တွေကိုကြည့်ရင်စိတ်ထဲကနေခွန်းဆဲတို့ငါတီတန်စင်တွေကိုချိတ်ဆက်ဖို့အတွက်ရှေ့ဆက်ကြိုးစားတော့ပါမယ်လို့ပြောနေပါတယ်ဒီနေ့ဗီဒီယိုလေးကတော့ဒီမှာပဲပြီးဆုံးသွားပြီးကျွန်တော်ရဲ့ဗီဒီယိုကိုသဘောကျရဆိုရင် like နဲ့ subscribe ကလေးလုပ်ပေးတော့ဖို့မေတ္တာရပ်ခံချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ